အားလုံးပဲမင်္ဂလာပါ Web Design Basis ကျွန်တော်တို့ဒုတိယနေ့ကနေပြန်လည်ကြိုဆိုပါရစေဒီနေ့ကတော့ Tutorial 2နေ့ပေါ့နော်ဒီနေ့ Tutorial 2နေ့မှာကျွန်တော်တို့ဘာသင်မလဲဆိုတော့ဒီရှေ့မှာပြောခဲ့သလိုကျွန်တော်တို့ဒီသင်တန်းမှာသင်ပေးမဲ့ HTML CSS JavaScript အဲ့ဒီသုံးခုထဲမှာကျွန်တော်တို့ဒီပထမပိုင်းဖြစ်တဲ့ HTML ကိုဒီနေ့စပြီးတော့သင်မှာဖြစ်ပါတယ်ကျွန်တော်ကဘယ် software ကိုသုံးမှာလဲဆိုတော့ Sublime Text ကိုသုံးမှာဖြစ်ပါတယ်နော်ဒီကောင်လေးက free software ပါနော် download ဆွဲလို့ရပါတယ်ဟုတ်ပြီနော်ကိုယ့်အကို download ဆွဲမယ်ဟုတ်ပြီကျွန်တော်တို့ဒီမှာ Sublime Text ကိုဖွင့်လိုက်ပြီပေါ့နော်ဒါကတော့ကိုယ်အဆင်ပြေတဲ့ software မြည်သည့် software ကိုမဆိုသုံးလို့ရပါတယ်ကျွန်တော်ရှေ့မှာကျွန်တော်ဒီ Computing for Everyone ဆိုတဲ့ video မှာအဲဒီမှာကျွန်တော်ရှင်းပြခဲ့ပြီးပြီဒီ programming ကိုလေ့လာမဲ့လူတွေ web design ကိုလေ့လာမဲ့လူတွေအတွက်အသုံးပြုလို့ရတဲ့ဒီ web editing နော် software တွေအကြောင်းကိုပြောခဲ့ပြီးသားအဲ့ဒါကကိုကြိုက်တဲ့ software ကိုသုံးဖုန်းသမားဆိုလို့ရှိရင်လည်း Play Store ကနေပြီးတော့ software download ဆွဲလို့ရတယ်နော်အဲ့ဒီမှာ download ဆွဲလိုက်တကယ်ကိုကနေပြီးတော့ online editor သုံးချင်တယ်ဆိုရင်လည်းသုံးရှင်းပြပြီးသား code pan နဲ့ JSP ရှိတယ်ဟုတ်ပြီလားကဲဟုတ်ပြီအဲ့ဒါဆိုကျွန်တော်တို့ဖွင့်လိုက်မယ်ဖွင့်လိုက်ပြီးဘာမှမလုပ်သေးဘူးပထမဆုံး file ကနေပြီးတော့ cs ကိုသွားမယ်cs နဲ့သွားပြီးတော့ကျွန်တော်တို့ဒီမှာစေမယ်နာမည်က index index ဒါပုံမှန်ပေးနေကြပါတော့အဲနောက်ကအဓိကအရေးကြီးတာကတော့ HTML မျိုးစားဖြစ်တဲ့အတွက် .html လို့ကျွန်တော်တို့ကရေးပေးဖို့လိုပါတယ်နော်နောက်ပြီးလို့ရှိရင်ဒီမှာ cs type ဆိုတာရှိတယ် cs type မှာတော့ကျွန်တော်တို့ကနေပြီးတော့ဒီတိုင်း offline ထားလိုက်လို့ရတယ်ဘာမှလုပ်စရာမလိုဘူးနော်အဲ့ဒါပြီးရင် save နှိပ်လိုက်နော်အဲ့ဒါဆိုလို့ရှိရင်ဒီမှာကတော့ကျွန်တော်မှာလုပ်ပြီးသားနာမည်ရှိတဲ့အခါကျတော့ replace လုပ်မလားလို့ပြောတယ်ကျွန်တော် no လုပ်လိုက်မယ်တခြားနာမည်နဲ့ပေးပြမယ်ဒီနေ့က day 1ပေါ့နော် day1.html ကျွန်တော် save နှိပ်လိုက်မယ်ဒါဆိုရင်ရသွားပြီဒီမှာ day1.html ဆိုပြီးတော့ဒါကျွန်တော် html ဒါ file တစ်ခုရသွားပြီပေါ့နော်တကယ်တမ်းစာကိုလုပ်တော့မယ်ဆိုလို့ရှိရင် web design ကိုလေ့လာတော့မယ်ဆိုရင် desktop ပေါ်မှာဒီလို right click ခေါက် new folder ဆိုပြီးတော့ကျွန်တော်တို့ web design folder လေးတစ်ခုတိစောက်ထားဖို့လိုပါလိမ့်မယ်ကိုယ့်ရဲ့ computer မှာเนาะအဲ folder လေးတစ်ခုလုပ်ထားလိုက်ပါเนาะအဲ့ဒီမှာကျွန်တော်တို့ HTML file တွေလာမယ် CSS file တွေလာမယ် JavaScript တွေလာမယ်နောက် image တွေရှိမယ်ပုံတွေရှိမယ်ပေါ့เนาะအဲဆိုတော့ဒီလို folder လေးနဲ့တက်တက်လုပ်ထားလိုက်မယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာ HTML ဒါလုပ်ပြီးသွားပြီပေါ့ day 1ပေါ့เนาะဟုတ်ပြီကျွန်တော်တို့ HTML ဆိုတာကတော့ကျွန်တော်တို့ဗာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ဒီ web design ရဲ့အခြေခံအကျဆုံး language ဖြစ်ပါတယ်ကျွန်တော်တို့ content တွေကို create လုပ်တာဓာတ်ပုံလုပ်မလားဓာတ်ပုံထည့်မလား mp3 ထည့်မလား mp4 ထည့်မလားကျွန်တော်တို့ဒီ table တွေ create လုပ်မလားเนาะ registration form တွေ sign form တွေလုပ်မလားဒီ HTML ပေါ်မှာပဲအခြေခံပြီးတော့လုပ်သွားရတာဖြစ်ပါတယ်ကဲဟုတ်ပြီသူ့မှာကျွန်တော်တို့ basic structure ဖွဲ့စည်းပုံလေးရှိတယ်ကျွန်တော် shortcut ကိုသင်ပေးမယ် shortcut ကကြတော့ကျွန်တော်တို့ကနေပြီးတော့ .htm လို့ရိုက်လိုက်မယ်ရိုက်ပြီးတော့ enter ခေါက်လိုက်ပါ htm လို့ရိုက်ပြီးတော့ကျွန်တော်တို့က enter ခေါက်လိုက်မယ်ဆိုလို့ရှိရင်ဒီ html ရဲ့ basic structure ကရိုက်ပြီးသားဖြစ်သွားပါတယ်ဟုတ်ပြီနော်ဒါက Sublime Text မှာဆိုရင် htm လို့ရိုက်ပြီး enter ခေါက်ရတာဖြစ်ပါတယ်အကုန်လုံးတစ်ခုနဲ့တစ်ခုတော့မတူဘူးနောက်တစ်ခု Microsoft Visual Studio ဆိုတာရှိတယ် Microsoft Visual မှာဆိုလို့ရှိရင်တော့ဒါထက်ပိုလွယ်တယ် exclamation mark ရိုက်ပြီးတော့ enter ခေါက်လိုက်တာ ਨੇ ဒီ basic structure ရိုက်ပြီးသားဖြစ်သွားပါတယ်เนาะဒီမှာကတော့ HTML လို့ရိုက်ရတယ်ကဲဟုတ်ပြီဒီကောင်လေးကိုဒီနေ့ရှင်းပြမယ်အပေါ်ကကျွန်တော်တို့ကနေပြီးတော့ exclamation mark dot type html ဒါကဒီစာရွက်ကိုကျွန်တော်တို့က declaration လုပ်လိုက်တာပါဒီစာရွက်ကဘာစာရွက်အမျိုးအစားဖြစ်တယ်ဆိုတာကိုကျွန်တော်တို့ကြေညာလိုက်တာဖြစ်ပါတယ်ဒီ HTML ကအသေးနဲ့ရေးလဲရတယ်အကြီးနဲ့ရေးလဲရေးရတယ်ပြောချင်တာကအကြီးအသေးက affect မဖြစ်ဘူးလို့ပြောတာเนาะပုံမှန်တက်ဖို့ကတော့အသေးနဲ့ရေးတာဟုတ်ပြီဒါဒီစာရွက်ကဘာစာရွက်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ကြေညာလိုက်တာဖြစ်ပါတယ်ပြီးတဲ့အခါမှာတော့သူ့ရဲ့ basic structure ပင်မ HTML root နော်အမြင့်ဖြစ်တဲ့ HTML ဆိုတဲ့ tag လာပါတယ် tag လို့ခေါ်ပါတယ် HTML ကကျွန်တော်တို့က hamburger ပေါင်မုံနဲ့အတူတူပဲသူ့မှာအပေါ်တစ်ထက်အောက်ကဒီတစ်ထက်ရှိသလိုအပေါ်ကအပိတ်တစ်ထက်ရှိတယ်အဖွင့်ရဲ့အပိတ်ရဲ့
ကျွန်တော်ရှိတယ် hamburger တို့နဲ့ sandwich တို့နဲ့အတူတူပဲကျွန်တော်တို့ဒီမှာ HTML ဆိုတဲ့အဖွင့်တက်ရှိတဲ့အတွက် HTML ဆိုတဲ့အပိတ်တက်ရှိပေးရတယ်ဒါသူက pair ပေါ့နော်တစ်စုံစီလာတယ်ပေါ့နော်ဒါက 95% of the HTML code are can with pair ပေါ့နော်စုံလိုက်ဒါပေမဲ့ဒီ closing tag မပါတဲ့ HTML အနည်းငယ်အချို့လည်းရှိပါသေးတယ်အဲ့ဒါကတော့ဒါထက်နောက်ရပ်ပိုင်း level မြင့်သွားတဲ့အခါမှာလေ့လာရမှာဖြစ်ပါတယ်ဟုတ်ပြီဒါဆို HTML အဖွင့်ရှိတယ်အပိတ်ရှိတယ်ပြီးဒီမှာ head မှာလည်းအဖွင့်ရှိရင်အပိတ်ရှိတယ် body tag အဖွင့်ရှိရင်အပိတ်ရှိတယ်ဒီ body tag အဖွင့်ပိတ်စဲပါကျွန်တော်တို့ထည့်ခြင်းနဲ့ဆောင်းနာက paragraph survey တွေ music တွေ video တွေဒါတွေအကုန်လုံးကိုကျွန်တော်တို့ကဒီ body ထဲမှာထည့်မှာဖြစ်တယ်ဒါက title ကတော့ဘာလဲဆိုတဲ့အခါကျတော့ကျွန်တော်တို့ရဲ့ web page ရဲ့ကျွန်တော်တို့ရဲ့ဒီ title ကိုပြောတာဖြစ်ပါတယ်နော် web page ရဲ့နာမည်ဥပမာအဖြစ်ကျွန်တော်ကနေပြီးတော့ဒီမှာနာမည်ပေးလိုက်မယ် computing for e လို့နာမည်ပေးလိုက်မယ်နော် computing for everyone အတူကောဟုတ်ပြီဒါဆိုရင်ကျွန်တော် save ပြီးသွားပြီနော် save ပြီးသွားပြီ control ရဲ့ကျွန်တော် s ရဲ့နှိပ်လိုက်မယ် save ပြီးသားဆိုတော့ control ရဲ့ s နှိပ်လိုက်ရင်ရပြီဟုတ်ပြီနော် control ရဲ့ s ရဲ့နဲ့ကျွန်တော်နှိပ်လိုက်မယ်နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ right click ခောက်ပြီး open in browser နဲ့နှိပ်ကြည့်လိုက်မယ် open in browser နဲ့နှိပ်ကြည့်လိုက်ရင်ရတယ်တချို့ computer မှာရတယ်တချို့ computer မှာမရဘူးအဲ့ဒါကဘာပေါ်မူတည်လဲဆိုတဲ့အခါတော့သူ့ရဲ့ default type ပေါ်မူတည်တယ်နော်ဒီမှာကျွန်တော် default type ကို HTML type ရွေးထားတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ရဲ့ day 1ဆိုတာဒီမှာရှိတယ် day 1ကိုကျွန်တော် right click ခောက်မယ် right click ခောက်ပြီးတော့ open with ဆိုပြီးတော့ဒီမှာ internet browser ဖြစ်တဲ့ဒီတစ်ခုခုကိုရွေးပြီးကြည့်လိုက်ရတယ် Firefox နဲ့ပဲကြည့် Google Chrome နဲ့ပဲကြည့်ကျွန်တော် Chrome နဲ့ကြည့်လိုက်မယ်Chrome နဲ့ကြည့်လိုက်ရင်ဒီမှာအပေါ်ထက်မှာပေါ်သွားပြီဒါကျွန်တော်တို့ website တစ်ခုကိုစတင်ဖန်တီးလိုက်တာဖြစ်တယ်ဒီမှာ computing for e ဆိုပြီးတော့ဒါ website နာမည်လေးရသွားပြီပေါ့နော်ဒါ computing for e website ဆိုပြီးတော့ဒီမှာဖြစ်သွားပြီပေါ့ဒါ title ဆိုတာဒါကိုခေါ်တာဖြစ်ပါတယ်ပိတ်လိုက်မယ်နော်ဒီထိနားလည်မယ်လို့ထင်ပါတယ်ဟုတ်ပြီနော်ကျွန်တော်တို့ HTML ရဲ့အဖွင့်နဲ့အပိတ်ကတော့ဘာကွာသွားလဲဆိုတော့ကျွန်တော်တို့က slash ပေါ့နော်အပြည့်စုံပြောရမယ်ဆိုရင် forward slash close tab မှာကျွန်တော်တို့ forward slash ပါတာတခုပါပဲနော်ကျွန်တော်တို့ Gwin နဲ့ HTML open tab လာမယ် open tab HTML လာမယ်ပြီးလို့ရှိရင် close tab မှာကျတော့ slash တဲ့ဒါ basic structure ပြီးသွားပြီဒီနေရာမှာကုတ်ရေးတာမှာတစ်ခုရှိတယ်ပေါ့ကျွန်တော်တို့ကကုတ်တွေအများကြီးကိုရေးလာရတဲ့အခါမှာသူကနေပြီးတော့တစ်ခုရှိတာကျွန်တော်တို့ကကုတ်တွေကိုတစ်ဆက်တည်းမရေးဘဲနဲ့ဒီမှာကျွန်တော်နောက်ထပ်တစ်ခုထည့်လိုက်မယ် paragraph ဒီကောင်ကရေးရတာလွယ်ပါတယ်နော် paragraph ဆို paragraph ရဲ့အတူကောက်က b ပဲနော်ဒုကောက်တချို့အားတွေမှတ်ရလွယ်တယ် this is day 1ဒီဒါ day 1ဖြစ်ပါတယ် day 1ဒါ day 1ဖြစ်ပါတယ်ဒါစာတစ်ကြောင်းကျွန်တော်ရေးလိုက်ပြီဟုတ်ပြီနော် this is day 1ဒါမျိုးလေးကျွန်တော်ရေးလိုက်တယ်ပေါ့ဒီမှာဒီလိုမျိုးကတ်ရေးတာတဲ့စာရေးကျွန်တော်တို့ကဒီလိုလေးခွာရေးလိုက်ရင်ပို့ပြီးတော့လှတယ်ဒီမှာလည်းအဲ့လိုပဲ head tag ကိုဆိုရင်ကျွန်တော်တို့ကဒီလိုလေးရေးလိုက်တာကပို့ပြီးတော့လှတယ်ဒီလိုလေးပေါ့နော်ဒီမှာတခြားအားတွေထည့်မယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးကျွန်တော်တို့ကနေပြီးတော့ဒီလိုမျိုးသူ့အကွာအဝေးလေးနဲ့သူ structure ကြရေးတာပေါ့နော်အဲ့လိုရေးရင်ပို့ပြီးတော့လှတယ်error ကိုရှာရတာ debug လုပ်ရတာပိုအဆင်ပြေတယ်ပေါ့ဒါပေမဲ့ကျွန်တော်ကတော့သိစိတ်မရှိဘူးအများအပြားရေးလို့ရှိရင်ဘာလို့ဆိုတော့ကိုလည်းတကယ်ဟိုလို web developer နဲ့အသက်မွေးနေတာမဟုတ်တော့လေတကယ်တမ်းဆိုလို့ရှိရင်တော့ဒီလိုမျိုးလေး structure ကြလေးရေးဖို့လိုတယ်ပေါ့နော်ကျွန်တော်အမြဲတမ်းရေးပြီဆိုလို့ရှိရင်တော့ဒီဘက်တောင်းကြီးစီကပ်ပြီးရေးတာများတယ်အဲ့လိုတော့မလုပ်နိုင်ဘူးပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဒါလေးကို test စေလိုက်မယ် control ရဲ့ s ရဲ့နဲ့ control ရဲ့ s ရဲ့နဲ့ save လိုက်ပြီးလို့ရှိရင်ကျွန်တော်ကနေပြီးတော့ဒီမှာဒီ project ကိုကျွန်တော် save ပြီးသွားပြီ save ပြီးသွားလို့ရှိရင်ကျွန်တော်ကြည့်မယ်ပေါ့နော်ကြည့်မယ် day 1ကိုကျွန်တော်ကြည့်လိုက်မယ်ဟုတ်ပြီဒီမှာ this is day 1ဆိုပြီးတော့နော်မြင်ရမယ်လို့ထင်ပါတယ် this is day 1ဆိုပြီးတော့ကျွန်တော်တို့ဒါစာတစ်ကြောင်းရေးလိုက်ပြီဒါကျွန်တော်တို့က website နာမည်လည်းရှိတယ် website မှာစာသားတစ်ခုလည်းရေးလိုက်ပြီ okay
ဒီထိနားလည်မယ်လို့ထင်ပါတယ်ဟုတ်ပြီနော်ဒီထိနားလည်မယ်လို့ကျွန်တော်ထင်ပါတယ်ဒီနေ့ကတော့ဒီလောက်နဲ့ပဲတန်းလိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်